အားလုံးပဲမင်္ဂလာပါ ကျမကိုရှမ်းတော်ဖူခေါပြုလို့နီးလေးကိုပြုလို့ပြပေးမှာဖြစ်ပါတယ်။ရှမ်းတော်ဖူခေါပြုလို့ပို့ရတဲ့အရင်ဆုံးတော်ဖူကြိုပေးရမှာဖြစ်ပါတယ်။တော်ဖူကြိုပို့ရတဲ့အရင်ဆုံးကလပဲအစိမ့်မုံမွေတစ်စိမ့်ကိုအသုံးပြုထားပါတယ်။ကလပဲအစိမ့်မုံ150ဂရမ်ကိုအသုံးပြုရမှာဖြစ်ပါတယ်။ပြီးပြီဆိုလို့ရှိရင်တော့ဆန်မုံကို30ဂရမ်အသုံးပြုပါမယ်။စားလက်ပေးစွန်းနဲ့စွန်းတော့ဝတ်ထဲပါ။ဆန်နေမုံကိုလည်းတပေးစွန်းနဲ့တဝက်ရရလောက်ထည့်ပြီးတော့မှအရင်ဆုံးဓမာအောင်မွေပေးရမှာဖြစ်ပါတယ်။အလုံးတမသွားပြီဆိုလို့ရှိရင်တော့ဒီကလပဲစိမ့်မုံ150ဂရမ်အတွက်ကိုရေကိုအလုံးပေါင်း950မီလီသုံးပြုမှာဖြစ်ပါတယ်။အရင်ဆုံးကလပဲစိမ့်မုံကိုရေ450မီလီထည့်ပြီးတော့မှအရင်ဆုံးဓမအောင်မွေပေးပါမယ်။ဒီပြီဆိုလို့ရှိရင်တော့စကားဆက်စိတ်ကလေးနဲ့ဆစ်ချပေးရမှာဖြစ်ပါတယ်။ပြီးပြီဆိုလို့ရှိရင်တော့တော်ဘူးကြိုဘူးရအတွက်အိုးတကူမှာအရင်ဆုံးရေကြံတဲ့ရေ900မီလီကိုထည့်ပြီးတော့မှစူပွားအောင်ကြိုပေးရမှာဖြစ်ပါတယ်။တဲထားရရေစူပွားပြီးဆိုလို့ရှိရင်တော့အတင်းဖြော်ထားပြီးတာပဲရောကိုထည့်ပြီးတော့မှတစ်ဖက်ကထည့်ပြီးတစ်ဖက်ကဆက်မပြတ်မွေပေးရမှာဖြစ်ပါတယ်။ဒီတော့ဖူခေါပြုတ်လို့ရမှာဆံမုံကိုမရောဘဲနဲ့ပဲစိမ်မုံကြီးဒီတန်းကိုလည်းအသုံးပြုပြီးတော့မှပြုတ်လုံနိုင်ပါတယ်အခုလိုပဲရည်တွေပြစ်လာပြီဆိုလို့ရှိရင်တော့မီးကိုအနေတော်အထိရှော့ချထားပြီးတော့မှအောက်ခြေမကအောင်အဆက်မပြတ်မွေပေးရမှာဖြစ်ပါတယ်ကိုယ်လိုနေသားဒီပြင်လာပြီဆိုလို့ရှိရင်တော့မီးကိုအသေးဆုံးနေသားဒီကိုရှော့ချပြီးတော့မှပဲစိမ့်နှံပြောက်တဲ့ဒီကြိုပေးရမှာဖြစ်ပါတယ်အခုလို10မိနစ်လောက်ကြိုပြီးတဲ့အခါမှာတော့ပဲစိမ့်နှံပြောက်သွားပြီဆိုလို့ရှိရင်တော့တော်ဖူကောက်ပြုလို့ပေါ်ရတဲ့အစင်းတင်ဖြစ်ပါပြီ တော်ဖူကောက်ပြုလို့ပေါ်ရတဲ့ငပြောဖက်ကိုတုံးပြုလို့ရပါတယ်ဒီမှာတော့ငပြောဖက်မလွယ်တဲ့အတွက်ကြောင့်မလို့စကူကင်းပြီးတော့မှပဲလုံးပြပေးသွားမှာဖြစ်ပါတယ်အချို့ကလည်းငပြောဦးရဲ့ပင်စီကိုထချမ်းချမ်းပြီးတော့မှအဲ့ပေါ်မှာလောင်းပြီးတော့မှပြုလုပ်လေးရှိကြပါတယ်အဲ့ဒီလိုမျိုးလောင်းမယ်ဆိုလို့ရှိရင်တော့တော်ဖူကိုကုလောက်နေထားဒီပြအောင်ကြိုးစရာမလိုပါဘူးဒီဘာတော့စကူမှာဖြန့်ပြီးတော့မှအချောက်ခံမှာဖြစ်တော့တဲ့ကြောင့်မလို့ပို့ပြီးတော့မှပြအောင်ကြိုးထားချင်တာဖြစ်ပါတယ်အားလုံးကိုမျက်နှာပြင်ညီအောင်အထူပွားညီအောင်ညီးပြီးပြီဆိုလို့ရှိရင်တော့နေပူပူမှာလမ်းမေးရမှာဖြစ်ပါတယ်ဒီမှာတော့နေပူချင်းကအရင်မပြင်းတဲ့အတွက်ကြောင့်မလို့နေပူလမ်းလို့အဆင်မပြေပါဘူးဒါကြောင့်မလို့ကျွန်မကအာဗန်နဲ့မှထည့်ပြီးတော့မှ၆သွားရဲ့အထိ၆ခံပေးမှာဖြစ်ပါတယ်အ၆ခံထားတဲ့အခါမှာအခုလိုခတ်တင်တဲ့အနေထားလည်းရပြီဆိုလို့ရှိရင်တော့မိမိလိုချင်တဲ့အရွယ်လေးတွေကိုကကြင်နဲ့ကိုက်ပြီးတော့မှဆက်လမ်းမေးလို့ရပါတယ်လိုမျိုးတော့ဘူးခောက်ကလေးတွေလုံးဝ၆သွားပြီဆိုလို့ရှိရင်တော့စီပူမှာခြားကြော်ပြီးတော့မှတိုက်ခင်းသုံးဆောင်နိုင်ပါပြီ